เสี่ยวโชยจีนยาทาร์เรสกายดังวันละมีเนม่าสกังสีตะกาสิจังนั้นเจ้าเนี่ยจะเป็นเนี่ยสิ่งหนึ่งเกิดจากนับแต่ตั้งแต่เขาอยู่ในสงสัยอุทิศบีมิชูเขาอยู่ในอินเดียสุบังฮาเลเชียนนิวาชิเรลูที่ตะกันนี่เนี่ยมีเป็นตัวเองยิ่งมีเด็กสิกาตีอาวาร์เองสกังสีตัดสินมุดด้วยมาจะมาอีกมั่งเนี่ยแต่จีเวอรีเช่นนั้นแหละมีหลายที่สูงน่าชิดลูสิวิชาวจะโชว์เลยตั้งแต่เขาอยู่บีจอดเรื่องวันยามมีเงี้ยมุดจูซาร์เดที่ตะกันนี่เลยพันสิตั้
င်းကြီးမြစ်တွေကပြောပါတယ်စကိုင်းတိုင်းနယ်ကမြို့နယ်ဆလင်းမြို့နယ်ကိုစကောင်စီကစစ်အုပ်ချုပ်ရေးအမိန့်ထုတ်ပြန်ထားပြီးပြီးခဲ့တဲ့ဖေဖော်ဝါရီ22ရက်နေ့ကစစ်အုပ်ချုပ်ရေးကြေညာခဲ့တဲ့ဝက်လက်မြို့နယ်ကိုစစ်ကြောင်းနှစ်ကြောင်းနဲ့စီးနင်းခဲ့တာဖြစ်ပါတယ်ရှမ်းပြည်မြို့နယ်ဘက်ကနေဝင်လာတဲ့စစ်ကြောင်းဟာဝက်လက်မြို့နယ်မြောက်ချမ်းကိုစီးနင်းခဲ့ပြီးဖေဖော်ဝါရီ28ရက်နေ့မှာမိုးဆိုးကြုံရွာနဲ့ဗိုလ်ဒဲကုန်းရွာတွေကအင်ဂျင်50ကျော်ကိုမိရှုခဲ့ပြီးအရဲသားနှုတ်ကိုတပြက်ခဲ့ပါတယ်တတတယောက်တက်ခံနေဟုတ်တယ်ငါကြီးသူကရေယူသွားတာနှမ်းငင်းရေတင်တဲ့ရက်ကိုကငါကြီးဒီချိန်ကိုလေနှမ်းငင်းရေယူတဲ့ရက်ကိုရေတင်သွားတယ်သူကထမင်းတော့တွေပါတယ်သူတို့ထစ်ကြောင်းနဲ့တိုက်ရိုက်တွေ့တဲ့ခါကျထားပါတော့သူကလည်းအဲလုံုံရေးရပြစ်တက်သွားတယ်လို့တော့ယူဆရတာပေါ့လေတန်းတော့ပြစ်တက်သွားတယ်ဘာမှမင်းမမှုမရှိဘူးကလားအဲ့ပြစ်တဲ့ချိန်သူကညာ9နာရီပတ်ချလဲလောက်ကြတော့အဲ့ဒီဟွာကိုမုံထိုးတော့ဘူးတာကိုမရှိတော့တာလေအဲ့ဒီချိန်မှာဘူရဲကုန်းကိုသူကပြန်လာပြီးတော့ဟောထားပါတော့အော်ငါညာဟွာတက်ခွန်းနဲ့ပြောဘွားတော့တယောက်ဟွာပေါ့အိမ်နဲ့နေတဲ့အိမ်ကိုတည်းတခါမိဝင်ရှုသွားတခါကျတော့ပြီးသူအိမ်နဲ့အိမ်နဲ့ထားတော့နှစ်ဦးနဲ့သုံးလုံးပေါ့အိမ်သုံးလုံးပေါ့ဒီတော့ပါလေအိမ်ပါမတင်းမရှင်းဘွားတော့တယောက်ကိုမင်းကျက်ပါသွားတယ်နောက်တည့်မှာတော့အဲ့ဒီစစ်ကြောင်းဟာရွာစဉ်တစ်လျှောက်ထပ်မံစီးနင်းခဲ့ပြီးတော့အောင်ချမ်းသာကျွရကိုမိရှုခဲ့ရမှာအင်ဂျင်တရသုံးလုံးထိမိလောင်ပြကြခဲ့ပါတယ်ဝလာမြွနယ်နောက်ဖက်ချမ်းမှာတော့ဖေဖော်ဝါရီ28ရက်နေ့ကရာတော်မြွနယ်ကနေကူးလာတဲ့အင်အားတရာခန့်ပါစစ်ကြောင်းဟာမူမစ်ကိုဖျက်ပြီးဝလာမြွနယ်နောက်ဖက်ချမ်းကိုဝင်ရောက်လာတာဖြစ်ပါတယ်။တပတ်ကန်းကနေစောင့်နေတဲ့ပြည်သူ့ကာကွယ်ရေးတပ်တွေနဲ့နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးတဲ့နောက်စစ်သားတွေဟာအနီးမှာရှိတဲ့တဲရိုးရွာကအင်ဂျီ60ခန့်ကိုမိရှုဖျက်ဆီးခဲ့ပါတယ်။နောက်တနေ့စစ်သားတွေပြန်ထွက်သွားလို့ရွာထဲဝင်ရောက်ကြီးရှုတဲ့အချိန်မှာစစ်သားရုံလောင်းနှလုံးကိုတွေ့ရှိခဲ့ရတယ်လို့ဝလာမြွနယ် PDF တိုင်ရင်တစ်ကရဲဘော်တယောက်ကပြောပါတယ်။ဒီကောင်ဝင်မိရှုဝန်ဆိုကျွန်တော်တို့ဆိုရတီးပြီးတာနဲ့တော့ကောင်းတယ်ဆိုပြီးကျွန်တော်တို့အဲနော်ဘာဒီဘက်ကနေပို့ကာခဲ့တယ်ဒါခဲ့နော်ကျွန်တော်တက်လာတယ်ကျွန်တော်တို့ဒီဘက်မှာဟိုသူတို့လာတော့ဆောက်နေတယ်ကျွန်တော်တက်လာကျွန်တော်ရှိမဲ့ကောင်မသိဘူးအဲတက်လာတဲ့ချိန်အဲကိုကနေပြောအဲတို့မြင်ရတယ်ပြရဲ့ချိန်မှာအဲပြလိုက်တယ်ပြလိုက်တော့သူတို့နဲ့အဲသူတို့လည်းပြန်ပြတယ်ဒီလိုမျိုးပြေးပြတာခတ်တာပြုံးရအဲ့မှာတော့ကျွန်တော်တို့ကဒီကောင်တွေဘက်ကိုမကောင်တော့ရလိုက်မကောင်ရလိုက်ကောင်တွေတန်းရတော်များများလေးကြားရလို့လည်းတင်ရတယ်ဒီတော့မှာနှစ်လောင်းပဲတွေ့ကြတယ်ကျွန်တော်တိုက်ပွဲဖြစ်တဲ့နေရာနှစ်လောင်းပဲဒီကောင်တွေမိရှုထားကြတယ်ဆိုတော့အဲ့လောင်းကမိရှုထားကြတယ်ခွေးလောင်းတွေပါပဲအဲ့ဒီစစ်ကြောင်းဟာမလ2ရက်နေမှာတော့ကြီးကန်းတောင်ရွာနဲ့မြောက်ရွာကိုဝင်ရောက်စီးနင်းကာအင်ဂျီ400ခန့်ကိုမိရှုခဲ့ပြီးနေမကောင်းတာကြောင့်ထွက်မပြေးနိုင်တဲ့အသက်60အရွယ်မျိုးသားတူမိလောင်တေဆုံးခဲ့ရတယ်လို့ကြီးကန်းရွာပကပကောင်းဆောင်ကုဘိုးစီးကပြောပါတယ်ကျောင်းလောင်းကခုသူတို့ရှို့ရှုပ်ပြီးရင်ကျွန်တော်တို့ကဝင်ရတာပြဟိုဘလို့ပေါ့ဗျာရှေးကရှို့နောက်ကညိမ့်ပေါ့နိုင်လို့နိုင်ရတော့ဘာလို့တော့သူတို့ကအကြီးကတောင်ဝါထဲမှာထက်ရှို့နေတော့ကျွန်တော်တို့ကဒီကဝင်လိုက်တော့အယုံလောင်းတွေ့တယ်ဗျအဲယုံလောင်းကဒီဒူးအောက်ကနေပြီးတော့ဒူးအောက်ကနေဒီဒူးအောက်ကတော့မရှိတော့ဘူးဗျာဒီပေါင်လေးတွေပါလေးတွေကျန်လေးတွေဘိုင်ကင်းကြီးမရှိတော့ဘူးဦးကြီးကျန်လေးတွေဦးခွေလေးလိုက်မြင်နေရတယ်ဒီနန်းရိုးလေးတွေကျန်းနေတယ်ဒီခေါင်းပိုင်းတွေကိုကျန်းနေတယ်ဗျအဲစစ်ကြောင်းကဒီဥပုပ်ကောင်ကနေဒီမြောက်ကိုထိုးလာပြီးလို့ဖွက်ကြတော့သူတို့ကလည်းဒီဘုံကြီးကျောင်းနေပါလေအရင်ကသူ့ကိုထုံချိန်ကိုမွားလိုက်တာဗျဟိုစစ်ကြောင်းကဒါကတ်လာတော့လေဒါလည်းလို့ပဲဘုံကတ်သွားမှခင်းနေတာဗျခုကျောင်းကြတော့အဲ့လိုမထွက်ဘူးခုကပန်းမှုမရှိတော့ပါပဲဗျဒါအပြင်ကျေးရွာပြင်မှာတပ်ဖြတ်ခံရသူ2ဦးကျေးရွာတွင်မိမိညှိမှုကျူးစားတဲ့အချိန်မှာစစ်သားတွေနဲ့တွေ့လို့တပ်ဖြတ်ခံရသူ9ဦးထိရှိတယ်လို့ဆိုပါတယ်။အဲ့ဒီ9ဦးတွေက3ယောက်ဟာမိရှုခံထားရပြီးမတည်ခင်မှာနှိပ်စက်ခံထားရတဲ့လက္ခဏာတွေကိုတွေ့ရှိရတယ်လို့သူကဆက်ပြောပါတယ်။ကိုရွာကိုဒီလိုမိလောင်နေတာတော့မခံရနိုင်ဘူးညာအဲ့ဒါသူတို့မခံရနိုင်တော့အသက်ပြင်းပြရပြီးဝင်းနေရတာပေါ့ဗျာ။ချတ်တက်ခါနဲ့သူကအဲ့မီးဝင်နေတဲ့သူတွေကိုသူတို့ဖမ်းမိပွားတော့ပြေးလွှမ်းနေမှန်လည်းကောင်တယောက်ပါတယ်ဗျာဟိုရုပ်သုံးလုံးကတော့သူတို့ကဖမ်းပြီးတော့ကြာကြာနာနာကိုနှိပ်စက်ခုဟာကွန်ဒီညက်လို့အမျိုးညက်ကြီးအိုင်နာမှာကျွန်တော်တို့အလောင်းရုပ်လောင်းကောင်းမှတွေ့ရတာပေါ့ဗျာ
ဒါပေမဲ့ဒီဘာတွေခွာတာပြီးတော့နှိမ့်သက်တာတဲ့ပုံစံနဲ့တက်ခံရတာအရှင်မိတွားမှာသူတို့ကတက်ခံရတာဒုံလောင်းကတော့နှိမ့်သက်နှိမ့်သက်ပြီးမှသူတို့တက်ပြီးမှမီးရှို့တဲ့နေတူတယ်ဗျစစ်သားတွေဟာမလလေးရက်နေ့မှာရှေ့ဘုံမန္တလေးကားလမ်းတစ်လျှောက်မှာရှိတယ်စန်တိုင်းကြီးရွာစန်တိုင်းလေးရွာဘုံဖက်ရွာတွေကိုဆက်လက်မီးရှို့ခဲ့ပြီး ဖေဖော်ဝါရီ27ရက်နေ့ကနေမလ၄ရက်နေ့အတွင်းဝလက်မြို့နယ်ကအေဂျီခုနှစ်ငါးဆယ်ခန့်ထိပြကြခဲ့ပါတယ်စစ်အုပ်ချုပ်ရေးကြေညာပြီးတဲ့နောက်ပိုင်းမှာစစ်ကြောင်းနှစ်ကြောင်းနဲ့စီးနင်းနေတာကြောင့်ဒေသတွင်းပီဒီအက်တန်းရင်နေနဲ့ပကဖရီအနေနဲ့လူဝင်အား10%ပဲလက်နက်အင်အားပုံမိုလိုအပ်လာတယ်လို့ဝလက်မြို့နယ်ပီဒီအက်တန်းရင်တဲ့ရဲဘော်တူကပြောပါတယ်ဒီကောင်နေမင်းစစ်အုပ်ချုပ်ရေးကြ
ဖြစ်အဲ့ပါမှာလဲဟိုအဲ့ပါမှာလဲပေါ်ပြီးတော့ကာရဒီပါမှာလဲဒီလိုကာရဆိုတော့အင်းမမြောက်ဘူးအဓိကတော့လက်နဲ့ရောင်းပါလိမ့်လက်နဲ့ရောင်းဒီဘက်ကထားဖို့ဒီထားဖို့များများရင်ကိုကောင်းတယ်ပါအဲတချောင်းနဲ့လာရင်ကိုကကိုကဒီတဝဲကိုနှွှဲလိုက်ခုပြီးစီစီဒါအားချလိုက်လို့နိုင်တော့ထားပါတော့နိုင်ပြီးထားပါတော့အနောက်ကတချောင်းလာရင်ဆိုကျွန်တော်တို့ကជីမီရှင်းနေတဲ့နေ့ချမ်းပြင်းနေအောင် ဝလက်မြို့နယ်အတွင်းမှာရဲသားတွေကိုတပြက်မိရှုခဲ့တဲ့ဆိုပါစစ်ကြောင်းနှစ်ကြောင်းနဲ့စစ်ကြောင်းတစ်ကြောင်းဟာဝလက်မြို့ရဲ့ပြောင်းဝင်သွားခဲ့ပေမဲ့ကျန်နောက်ထပ်စစ်ကြောင်းတစ်ကြောင်းဟာဒီနေ့ထိတိုင်းဝလက်မြို့နောက်ဘက်9မိုင်အကွာရွာသားရွာမှာစီးနှင်းတက်ဆွဲထားစေဖြစ်ပါတယ်ခင်ဗျာ။